သွားကြိုက်တယ်ဆိုတာနဲ့ပဲအဲ့ဒီသွားကိုတစ်ချောင်းလုံးနှုတ်ပစ်လိုက်ဖို့စဉ်းစားနေပြီလား အရင်တစ်ခေါက်ကကျွန်မပြောဘူးသလိုပဲသွားထဲမှာဒီလိုမျိုးအာယုံကြောသွေးကြောလေးတွေရှိတယ်ရိုးရင်းချင်းစီလိုမျိုးပဲအခေါင်းပေါက်ကလေးနီးနီးကြောင့်မို့လို့အပူအေးအချို့ချင်းနေစားလို့ပဲဖြစ်ပါစေဒါမှမဟုတ်သွားပိုးစားလို့ပဲဖြစ်ပါစေဒီသွားထဲကဒီအာယုံကြောလေးကရောင်ရာနေပြီးတော့မှဒီလိုမျိုးပုတ်သွားတဲ့အချိန်ကြလို့ရှင်ဒါသွားကြိုက်တယ်ဆိုတဲ့ပြဿနာဖြစ်တာပေါ့နော်ဆိုတော့အဓိကပြဿနာဒီလိုအာယုံကြောပုတ်သွားတယ်ဆိုတဲ့အရာကပြဿနာအရင်ခေတ်တွေတုန်းကတော့သွားချောင်းလိုက်နှုတ်လိုက်တယ်ပုတ်တဲ့အကြောပါသွားတယ်သွားကြိုက်တာတတ်တာသွားတယ်ပေါ့ဒီဘက်ခေတ်မှာကျတော့ဒီလိုမျိုးမဟုတ်တော့ဘူးဒီပုတ်နေတဲ့အကြောလေးကြီးပဲတီးသန့်နှုတ်လိုက်တယ်သွားကိုခြံထားခဲ့တယ်ဆိုတော့သွားလေးကိုဆက်ပြီးတော့ကျမတို့သုံးလို့ရတယ်ဝါလို့ရတယ်သွားအကျုံးနှုတ်ကုသတယ်ဆိုတာကကြတော့ဒီလိုမျိုးပထမအဆုံးဆိုလို့ရှိရင်အထဲထဲကရောင်နေတဲ့ပုတ်နေတဲ့အာယုံကြောလေးတွေကိုကျမတို့ကသွားအပေါက်ကလေးဖောက်ပြီးတော့ထုတ်လိုက်မယ်ပေါ့ထုတ်ပြီးသွားပြီဆိုလို့ချောင်းတတိလေးတွေတက်တုချောင်းလေးတွေနဲ့အထဲထဲကိုတန်ရှင်းရေးလုပ်မယ်ပြီးရင်အမြင့်အတူလေးပြန်ထည့်မယ်ပြီးရင်သွားအပေါ်ကသွားရဲ့ခေါင်းမိုင်းပေါ့နော်သွားအသားအများကြီးရှိသေးလား80%ရာခိုင်နှုန်း90%ရာခိုင်နှုန်းလောက်ရှိသေးတယ်ဆိုလို့ရှိရင်တော့ကျမတို့တွေဒီတိုင်းအမြင့်တူလေးပိတ်ဖာပြီးရင်အစုပ်ကလေးဆွတ်လိုက်ရင်ပြီးသွားပြီပေါ့နော်တကယ်လို့များအပေါ်ကသွားကောင်းပိုင်းအသားနည်းနေတယ်ဆိုလို့ရှိရင်တော့ကျမတို့ကဒီသွားအမြင့်ထဲကိုတိုင်လေးထည့်ရတယ်တိုင်အမြင့်တူတိုင်လေးထည့်ပြီးတော့မှဖာပြီးတော့မှအပေါ်ကနေငုံပြီးတော့ဆွတ်လိုက်နော်အဲ့ဒါဆိုလို့ရှင်တော့ဒီသွားကြောနှုတ်ကုသမှုကပြီးသွားပြီဒီနေရာမှာပြောစရာရှိတာကဘာလဲဆိုတော့သွားကြောနှုတ်ကုသခြင်းရဲ့ကောင်းခြင်းကဘာတွေလဲဆိုခြင်းကဘာတွေလဲကောင်းတာကတော့သွားမနှုတ်ရဘူးပေါ့ဒါပေမဲ့စေကန်းကိုသွားဖို့အတွက်ကိုကအချိန်တစ်ခုတော့ပေးရတယ်။နောက်ကုန်ကြစည်ရှိမယ်။အားနည်းချက်ကဘာလဲဆိုတော့သွားကြိုက်တာကတော့ပျောက်သွားပြီမယ်လို့သွားသည်အာရုံကြောတွေမရှိတော့ဘူး။သွေးကြောတွေမရှိတော့တဲ့အတွက်ကြောင့်မလို့သွားသည်တည်သွားတဲ့တစ်ပင်လို့ပဲဟန်ပဲရှိတော့တာပေါ့အဆန်မရှိတော့ဘူးဆိုလိုတာကတကယ်လို့ဝါတဲ့ကြိုက်တဲ့အားနဲ့တေချာကြိုက်ချလိုက်ပြီဟိဆိုလို့ရှင်ကွဲသွားတာတွေပဲ့သွားတာတွေဖြစ်နိုင်တယ်အဲ့လိုမျိုးမဖြစ်အောင်ဆိုလို့ရှင်ဒီသွားလေးအပေါ်ကနေငုံပြီးတော့အစုပ်ကလေးဆွတ်ထားလိုက်မယ်ဆိုလို့ရှင်တော့ဒီသွားကြောနှုတ်ကုသခြင်းကပြီးသွားပြီပေါ့နော်ဒီသွားလေးကိုလည်းကိုကဆက်ပြီးတော့သုံးလို့စားလို့ရပါပြီဒီနေရာမှာကျမတို့ဒီလိုသွားအကျော်နှုတ်တဲ့ကုသခြင်းကိုလုပ်လို့ရတယ်လုပ်လို့မရတဲ့သွားတွေအခြေအနေတွေတော့ဒါရှိတယ်ပေါ့နော်သွားစိတ်ကမှတေချာလေးသွားပြီးတော့စစ်ဆေးကြည့်ရပါမယ်ကြည့်နေတဲ့မိတ်ဆွေတွေရောဘယ်လိုကုသမှုလေးကိုရွေးချယ်ခြင်းလဲသွားနှုတ်မလားဒါမှမဟုတ်သွားအကျော်လေးပဲတည်တတ်နှုတ်မလားကျမတို့ comment လေးနဲ့ဖြည့်ခဲ့ပေးပါအောင်ကျေးဇူးတင်ပါတယ်ရှင်